Tamam, devam et. Oradan hızla kadar devam. ကံနဲ့ပတ်သက်ပြီးတော့တနည်းကျော်လောက်ဆောင်ခဲ့ရတယ်။ဆောင်ပြီးတော့ရင်ခုန်စိတ်ဆုပ်ချမှုတွေရတယ်။ကျွန်တော်ရဲ့ပထမဆုံးအတွေ့အကြုံစကားဖြစ်တော့အများကြီးလိုအပ်ချက်တွေအများကြီးရှိသည့်တိုင်အောင်လုပ်မှာပဲအကျိုးသားထားပါတယ်လို့ဟုတ်။ဒီစကားထက်မှာကျွန်တော်ကဒီပြင်းနဲ့တကယ်ချင်းကိုအဲ့လိုမျိုးပေါ့။ဟောဖြစ်ကျွန်တော်ဆွဲခေါ်ရတဲ့အပိုင်းကျတော့ဟာလောက်ကအစင်းတွေများတယ်။လောက်ကတော့တချို့ဟာတွေကနည်းနည်းဟောဖြစ်တယ်ပေါ့နော်။မရှိဘူး။ဒါပေမဲ့ကိုပါတဲ့စင်းနည်းနည်းလေးမှာတော့ကျွန်တော်ဟို plot လေးနည်းနည်းလေးထည့်ပြီးတော့ကို့နဲ့တတိထားမိပါအောင်။အဲသူတို့လည်းဟို attention လေးဖြစ်သွားအောင်ရှိရအောင်ဆိုကျွန်တော်ကြိုးစားထားတာတွေရောရုံတင်ကြည့်လိုက်ပါတော့ဟုတ်။ကိုယ့်ရဲ့ character ဘိုင်းနဲ့ပတ်သက်ပြီးရောဘယ်လိုအမခန့်ချက်ပေးထားခြင်းလဲဆိုတော့ပေးထားမှုရှိလဲဆိုတော့ကျွန်တော်ကကြတော့အထက်မှာနည်းနည်းလေးပွေရဲကောင်း psychological အဲ့လိုနည်းနည်းဘာဆိုဘာမှအကြောက်လန့်မရှိပဲနဲ့ like and so မတီးရဲကောင်းလေးတရားပေါ့နော်။အဲ့လိုမျိုးဆိုတော့ဒီလိုပဲလူငယ်ပုံဆန်ဆန်ပေါ့ပေါ့ပါလေးနဲ့ပဲလှုပ်ထားရပေါ့လှုပ်ထားရဆိုတော့အဲကြိုက်တဲ့သူလည်းရှိမယ်မကြိုက်တဲ့သူလည်းဝေဖန်ပြီးပေါ့နော်အာရှင်ဒီရင်အားပေးပါအောင်နော်ဟုတ်ဒီပဲထင်လို့လာတော့မသိဘူး။အဲတော့ကျတော့ကျွန်တော်က night scene တွေမျိုးတော့အေးပြတ်တယ်။ပြီးတော့ကိုယ့်ရဲ့နယ်လည်းမဟုတ်ဘူး။နယ်လည်းမဟုတ်ပြီးတော့တစိမ်းအိမ်ကလည်းတကယ်ထီထီနဲ့အလင်းချောက်ချောက်ကောင်းတဲ့အိမ်ဆိုတော့ဆေးရဲ့၆လမ်းမှုကြောင်းတော့ဖြစ်မဲ့ထင်တယ်။အာထိတ်လက်မှုတွေရောကြုံခဲ့တာပေါ့။ဟိုဘယ်လိုပြောမလဲ။ဟိုအတန်နေကြတာတော့မှ shooting မှာဆိုမိဘန်းတွေအဲဒီရိုက်နေနေဟိုရှက်စီးရဲ့လက်ပြီးပေါက်တာတော့ပေါ့။ဒါတော့တကယ်ဟို private log line မှာမဟုတ်ဘူး။ကိုယ်စိတ်ကြောင့်လည်းဖြစ်မှာပါဟုတ်။အတိထားတော့ကြာပြီပြင်းလို့မှမြိုင်နေလည်းအများကြီးပဲအဲရောဂါဗာနာဟော့စ်ကလည်းတရေ6တယ်လို့တော့မဟုတ်ဘူးဒီလိုမျိုးတီတီပြာဂုံထိပ်ကြီးမှဆောက်ထားတာဆိုတော့အမြင်နဲ့တော့သွားချင်လာမယ်အရင်ကအဝေးရတဲ့ကြီးနေတော့မှပဲအဲဆွဲဆောင်မှုရှိနေဘလိုကြီးလည်းမသိဘူးနစကရီဖြစ်နေအဲ့ဒါကြတော့ရောက်တော့မရောက်ဘူးအထဲကိုဟုတ်ဒီကနေ့မှရခဲ့အထူးကြောင့်တင်ကန်းစားဆိုရင်တော့အများကြီးပါပဲဟိုကျွန်တော်တို့ကရိုက်တဲ့ချိန်ကျမှထားလိုက်တာလည်းမဟုတ်ဘူးအမြင်နဲ့နောက်က production ပိုင်းထဲမှာအကုန်လုံး live လေးလာတယ်လေးလာနေပြီးတော့ဒီတရုတ်ဆောင်မိုင်းနေဆိုလည်းအကြီးကြီးစီကမှီဝဲရရပါဟုတ်ကျွန်တော်ကတော့ဖြစ်နိုင်ရင် peer review ပဲလာပေးချင်တာဘာလို့လဲဆိုတော့အမှန်တိုင်းပဲဒါမှလည်းကိုယ့်ရဲ့လိုအပ်ချက်သိမှာ哦ခင်ကျွန်တော်မျက်နှာထောက်ပြီးတော့အမင်းကတော့ကောင်းပါလေပါညာအဲ့လိုမျိုးအပေါ်ရနေနားထောင်နေကြတော့ကျွန်တော်လည်းထပ်ပြီးတိုးတက်လာမှာမဟုတ်ဘူးပြီးတော့လူတိုင်းလည်းနားလည်ပြီးလို့ရပါတယ်ဘာလို့ဆိုတော့ပထမဆုံးကားဆိုတော့ဒီကလေးကိုယ့်ရဲ့ item ပိုင်းနဲ့ပတ်သက်ပြီးတော့ peer review ထပ်လာရင်အတော့လက်ခံပြီးတော့အုံနောက်နဲ့ဝေဖန်ပိုင်းချပြီးတော့ကောင်းတဲ့ဟာဆိုလည်းပြင်မယ်ပေါ့မကောင်းတဲ့ဟာဆိုတော့ပြင်တဲ့ပုတ်ခတ်တာရယ်ဆိုတော့လည်းတည့်ရယ်လေနော်အဲ့တော့ကြော်ရမယ်ပေါ့ဒီလောက်ပါပဲဟုတ်ဒီဇက်ကထူချက်ချက်ကတော့အိမ်ကြီးပေါ့ဒီအိမ်ကဒီမေမျိုးရဲ့တမိုင်းချောင်းက based on true story ဖြစ်တဲ့အတွက်ကြောင့်မလို့ပြီးတော့ရိုက်ထားတာလေဒီအိမ်မှာတော့ကိုယ်တိုင်တော့ရိုက်ထားတာဖြစ်တဲ့ကြောင့်ဒီကတော့tourist ဟို attraction ပေါ့နော်ဒီအိမ်ကို attraction ဖြစ်မဲ့ဒီပြင်ဦးလေးမှာလည်းတွားပြီးလေးလာလို့လေးစရာတနေရပို့ပြီးတော့ပေါ်မဲ့အဲတွားပြီးလေးလာလို့ရမဲ့ဟာတခုတော့ထူချက်ချက်ပါဟုတ်အပြင်မှာကျွန်တော် crash တဲ့အဲ့လိုဒဲတော့မကြောင်တတ်ဘူးရသေးလားနည်းနည်းရောထိန်းတော့ထိန်းတယ်အမေဒီကားထဲမှာကျွန်တော်ဒဲတွေကြောင်တာပေါ့နော်အပြင်မှာတော့အဲ့လိုမျိုးမကြောင်ပါဘူးအပြင်မှာတကယ်လို့ကိုယ်အဲ့လိုပြောရင်ကျွန်တော်အပြင်မှာဆိုရင်ကျွန်တော်ကြောင်တာလူသိမခံဘူးကတ်တုံးလေးကြောင်တာဒဲမကြောင်ဘူးအဲ့ကိုကြောင်ရင်ကိုပဲလိုက်ပဲတကယ်ချင်းမှမတိုင်မယ်ဘူးအဲ့ဒါတော့တစ်ခါမှလည်းအဆမခံရဘူးဟုတ်အခြေအနေနဲ့ပတ်သက်ပြီးတော့ဒီအချိန်မှာတော့ကောင်းတဲ့မှမထည့်ထားသေးဘူးဘာလို့လဲဆိုတော့မချစ်တတ်လို့တော့မဟုတ်ဘူးဒီအလုပ်စူးစမ်းနေတဲ့အချိန်ဆိုတော့အေးစေးပါပဲဒီအလုပ်ကိုပဲအအောင်ဆိုင်နေရမှာဟုတ်အချိန်ကြာတဲ့ခုဆိုရင်ဘာဖြစ်မလဲဆိုတော့အရှင်သာတိတ်ကတော့ဂျီယူမားတွေပါမရှိဘူးအဓိကကတော့ဆယ်တန်းအောင်ပြီးတော့ကျွန်တော်ရွေးချယ်မှုမှာဝါးတဲ့တခုပဲအဲဒီဆောင်းအောင်စင်ထွက်ပြီးရဲ့အချိန်မှာကျွန်တော်တက်ကတူရွေးမှာဝါးတဲ့ဟာတခုပဲကျွန်တော်ကတော့ဘာမှနာကျင်စရာမရှိဘူးအဲ့ဒါတော့တော်တော်နာကျင်ရတကယ်လို့ကိုလိုမျိုးရှေ့ရှောင်းမှာလည်းမလွဲမှားပါအောင်လို့ကိုယ့်ရဲ့နောက်လက်ညီကူညီငယ်မောင်နှမတွေလည်းအကုန်လုံးတတိဟိုပေါ့အတိပေးချင်တာဆယ်တန်းအောင်လာဖြစ်ဖြစ်ပါပဲလို့တော့ကိုယ့်ရဲ့ career ရွေးမယ်ဆိုရင်ကိုဘာနာပါတဲ့ဟာနဲ့ဘာဝနဲ့ထထတဲ့ကြားတဲ့ဟာကိုရွေးပါလုံးဝနောင်နာမရပါစေနဲ့လို့ဟုတ်ဟုတ်ကဲ့ကျွန်တော်ဖီကတိကနောက်လာ16ရက်နေ့ကျရင်ဒီလာ16ရက်နေ့ကျရင်ရုံတင်မယ်ပေါ့နော်အဲ့ဒါလည်းလာပြီးအားပေးကြပါအောင်လို့ဟုတ်